လာပါရှင်ပင်စိမ်းရွက်လေးခိုးပြီးတော့ပင်စိမ်းနဲ့ဟင်းလျာလေးချက်ပြတ်မှာဖြစ်ပါတယ်ဒီဗီဒီယိုလေးမှာလာမှုလို့ခေါ်တဲ့ထိုင်းဟင်းလျာတစ်မျိုးကိုအိမ်ချက်အလွယ်နည်းလေးနဲ့ချက်ပြတ်မှာဖြစ်ပါတယ်ပါဝင်ပစ္စည်းတွေကတော့နှုတ်ဆင်းထားတဲ့ကြက်သွန်ဖြူပါလှီးထားတဲ့ကြက်သွန်နီနဲ့နှုတ်ဆင်းထားတဲ့ဝက်သားပါမယ်ငရုတ်သီးစိမ်းကိုစားရတာကြိုက်တဲ့သူတွေငရုတ်သီးစိမ်းကိုလည်းထည့်နိုင်ပါတယ်။တံပရာကြီးသီးရှိရင်လည်းထည့်ပေးနိုင်ပါတယ်။ဒီဟင်းလျာမှာအဓိကသူ့ရဲ့ဟင်းခမုတ်ဖြစ်ပါတယ်။အခုကင်ဖြတ်ထားတဲ့ဟင်းခမုတ်ကကြတော့သူညွှန်းထားတဲ့တိုင်ထပ်ပေးရပါတယ်ရှင်။ဒုတိယကင်ပြတဲ့ဟင်းခမုတ်အထုပ်ကတော့ဘာမှထပ်ဆရာမလိုတော့ပါဘူးနော်။ချင်းငံစားအလုံးသူ့မှာတစ်ခါတည်းထပ်ထားပြီးသားဖြစ်ပါတယ်ရှင်။ဒါကြောင့်လုံးရတာအရန်ကိုမှလွယ်ကူပါတယ်ရှင်။အရင်ဆုံးစီအနှဲငယ်ထည့်ပါမယ်စီပူလာရင်ကြက်သွန်ဖြူကိုထည့်ပါမယ်ကြက်သွန်ဖြူမွှေးလာရင်ဝက်သားကိုထည့်ပါမယ်မီးအသစ်တင်းနဲ့ဝက်သားချက်လာတဲ့ထိကြော်လို့ပေးရမှာဖြစ်ပါတယ်ရှင်။အိုးကတ်မှာဆိုးတဲ့အတွက်ရေအနှဲငယ်ထည့်ပြီးတော့ကြော်ပေးပါတယ်။ကျမကဒုတိယဟင်းခမုတ်ကိုအသုံးပြုပါမယ်ရှင်ဝက်သားက3ချိုး2ချိုးလောက်ကျက်လာပြီဆိုလို့ရှိရင်တော့ဟင်းခမုတ်ကိုစပြီးတော့ထည့်လို့ရပါပြီနော်မီးကိုအရှိန်လျှော့ပြီးထားပေးရမှာဖြစ်ပါတယ်အသုံးပြုတဲ့ဝက်သားပမာဏပေါ်မူတည်ပြီးတော့ဟင်းခမုတ်ကိုထည့်ပေးနိုင်ပါတယ်ခမုံနဲ့ဝက်သားကတေချာနှက်ဆက်သွားပြီဆိုရင်တော့ပါလှီးထားတဲ့ကြက်သွန်နီကိုထပ်ပေးရမှာဖြစ်ပါတယ်နော်ပြီးရင်ပင်စိမ်းရွက်ကိုထည့်ပါမယ်ရှင်ငရုတ်သီးစိမ်းကြိုက်ရင်ငရုတ်သီးစိမ်းကိုလည်းထည့်နိုင်ပါတယ်နော်တကယ်လို့ပုံမှန်အရသာပဲစားမယ်ဆိုရင်တော့ငရုတ်သီးစိမ်းကိုထည့်စရာမလိုတော့ပါဘူးရှင်ခုနကဟင်းခမုတ်ထဲမှာအကုန်လုံးသူတို့ထပ်ဆက်ထားပြီးသားဖြစ်ပါတယ်နော်ပြီးရင်ရေအနှဲငယ်ထပ်ပေးရပါမယ်ရှင်ဟင်းလျာကအရန်6နေတာမျိုးမဟုတ်ပဲနဲ့ဟင်းရီလုံးလေးဖြစ်နေရပါမယ်နော်ရေထပ်လိုက်တာဖြစ်တဲ့အတွက်မီးကိုရှိန်အနှဲငယ်ပြန်တင်ရပါမယ်နော်ဟင်းရီလုံးလေးဖြစ်လာပြီဆိုရင်တော့အရသာကိုမြည်ကြည့်ပါရှင်ကိုနှင်းသက်သလိုအရသာတွေကိုထပ်ဖြည့်ထည့်နိုင်ပါတယ်ရှင်ကျမကတော့ထမင်းနဲ့စားမှဖြစ်တဲ့အတွက်ငါပြရည်အနှဲငယ်ထပ်ထည့်ပါတယ်တကယ်လို့မုတ်ဖက်တွေတင်းရွက်တွေနဲ့စားမယ်ဆိုလို့ရှိရင်တော့ငါပြကြီးထပ်ထက်စရာမလိုတော့ပါဘူးနော်ငါပြကြီးထပ်ပြီးခဏထားပြီးတာနဲ့မိသားလိုက်ပါရှင်မိသားပြီးရင်တော့တံပရာကြီးသီးကိုထည့်ရမှာဖြစ်ပါတယ်မရှိရင်မထည့်လည်းရပါတယ်နော်ပရာကြီးသီးကိုမီးတပ်ပြီးမှထည့်ရပါမယ်နော်မီးဖွင့်ထားတုန်းထည့်မိရင်ခါးတာတွေပြီးလို့ရှိရင်လိုတာထက်ပိုချင်သွားတတ်တာတွေဖြစ်တတ်ပါတယ်အခုဆိုရင်တော့ဝက်သားပင်စိမ်းချင်းကစကြော်လေးရပါပြီရှင်ထမင်းဖြူလေးနဲ့ဆိုလို့ရှိရင်စားရတာအရန်ကုန်မှမြင်ပါတယ်နော်တခြားသောမုတ်ဖဲတင်းရွက်တွေနဲ့လည်းစားသုံးလို့ရပါတယ်ရှင်အရန်ကုန်မှလွယ်ကူနဲ့ချက်လို့ဆင်ပြေတဲ့အိမ်ချက်နည်းလေးဖြစ်ပါတယ်လိုက်ပြီးတော့ချက်ကြည့်လို့ရပါတယ်ရှင်ဒီဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးတဲ့အတွက်ကျေးဇူးတင်ပါတယ်